ဒီနေ့ကျွန်တော်မျိုးကြီးရဲ့အချစ်တွေမြဲနိုင်မှုဂီတာဆိုလိုလေးပေါ့နော် live in Yangon ဆိုလိုလေးကို tutorial လုပ်ပေးမယ်ပေါ့နော်ဆိုတော့ပထမတစ်ပိုင်းအနေနဲ့သူကဒီအောင်လေးပေါ့နော်အဲ့ဒါလေးကဘယ်လိုတီးမလဲဆိုလို့ရှိရင်နံပါတ်1ကျိုးရဲ့ရှစ်ကွက်အဲ့လေ only လေးလေးရနော်အဲ့လိုလေးရတယ်ရှစ်ကွက်ပြီး9ကွက်5ကွက်5ကွက်ကိုနှစ်ချက်တီးပေါ့နော်ပြီးရင်ခွန်ရှစ်30ပြီးရင်ရှစ်ခွန်နှစ်ကျမှာပဲနော်ပြီးရင်3ကျရဲ့6ကွက်ပေါ့နော်အဲ့ဒါလေးရအဲ့တော့ဒီလေးရမယ်ပေါ့နော်ပြီးတော့ဒီမှာ 3 note string scale ရှိရတဲ့ကောင်လေးပေါ့နော်အဲ့ဒီကောင်လေးပေါ့အဲ့ level 10ဆိုလို့ရှိရင်နံပါတ်4ကျရဲ့5ကွက်4ကျရဲ့9ကွက်4ကျရဲ့9ကွက်ပြီးရင်3ကျရဲ့6ကွက်3ကျရဲ့9ကွက်3ကျရဲ့9ကွက်ပြီးရင်နံပါတ်2ကျရဲ့ခွန်8 30ပြီးရင်ကျွန်တော်တို့နံပါတ်9ကိုပြန်တီးမယ်ဟုတ်ပြီအဲ့တော့ဟုတ်ပြီနော်အဲ့လိုလေးရမယ်ပေါ့နော်ပြီးသွားရင်ကျွန်တော်ရှင်းမှာတီးတဲ့ပုံစံနဲ့မယ်နော်ဒါလေးကခွန်နံပါတ်2ကျခွန်8ပြီးရင်9ပြီးရင်နံပါတ်3ကျရဲ့ခွန်9ဟုတ်ပြီပြီးတော့မှာသွားမယ်အောင်နေကြတော့ sorry အဲ့လေကကျွန်တော်တို့ဒီမှာ rate လေးစတင်မယ်ပေါ့နော်အဲ့အောင်14ကွက်နံပါတ်1ကျိုးတီးမယ် rate လေးယူပြီးတော့ကျိုးပြီးတော့မှဒီလိုတီးမယ်ပေါ့နော်ပြီးရင်1ကျိုးရဲ့15ကွက်1ကျိုးရဲ့19ကွက်ကိုဒီ15ကွက်ကနေလို့ slide လေးဆွဲလိုက်မယ်ပြီးရင်2ကျိုးရဲ့15ကနေ19အဲ့လိုဒီအောက်မှာဆွဲလိုက်မယ်ဒီလိုလေးပေါ့နော်အဲ့တော့ဘယ်လိုရမလဲပေါ့နော်ရှေ့ရဟန်တယ်ပါလိမ့်မယ်ဆိုရင်ဒီတီးရမယ်ပေါ့နော်ပြီးဒီနားလေးကသူဆင်းသွားတဲ့ဒီ descendant လေးပေါ့နော် sorry ဒီကောင်လေးပေါ့နော်အဲ့ကောင်လေးကကျတော့နံပါတ်1ကျိုးရဲ့19နံပါတ်1ကျိုးရဲ့15ပြီးရင်14 15ကို hammer pull off ဟုတ်ပြီနော်ပြီးရင်12 14ပြီးရင်10 12ပြီးရင်8 30ပြီးရင်ခွန်8ဒီကျမှာပဲနော်ပြီးရင်ခွန်8ပြီးရင်2ကျိုးရဲ့30ကွက်ပြီးရင်ကျော်ဒီနံပါတ်1ကျိုးရဲ့6ကွက်ကနေ9ကွက်ကို slide ဆွဲမယ်ပြီးရင်ဒီလက်ကလေးလေးကနံပါတ်2ကျိုးရဲ့8ကွက်လက်တကြွလေးကနံပါတ်9ကွက်3ကျိုးမှာပေါ့နော်sorry ဟုတ်ပြီနော်ပြီးရင်ဒီနံပါတ်3ကျိုးရဲ့9ကွက်ပြောတော့မယ်ပြီးရင်2ကျိုးရဲ့8ကွက်2ကျိုးရဲ့9ကွက်ပြီးရင်2ကျိုးရဲ့9ကွက်ပြီးရင်3ကျိုးရဲ့9ကွက်ပေါ့နော်အဲ့တော့ရမယ်ပေါ့နော်ပြီးရင်ကျွန်တော်နောက်ဆုံးကဒီကောင်လေးပေါ့နော်အဲ့ဒါလေးက2ကျိုးရဲ့8 2ကျိုးရဲ့ခွန်ပြီးရင်3ကျိုးရဲ့ခွန်ပြီးရင်2ကျိုးရဲ့8ကနေ10ကိုဆက်လိုက်ဆွဲအဲ့တော့အစကနေပြန်တီးကြည့်မယ်ဆိုလို့ရှိရင်လေးပေါ့နော်နေတီးမယ်ဆိုရင်တော့ sorry
လို့ရမယ်ပေါ့နော်ဆိုတော့ဒီ solo လေးရဲ့တက်ကိုတော့ကျွန်တော် video ရဲ့ description ထဲမှာ link ချထားပေးမယ်ပေါ့နော်အားလုံးပဲလက် TV အဆင်ပြေကြပါစေ